လူမိုက်နဲ့ပညာရှိတဲ့စတင်ပြီးတော့နာယူကြည်ညိုကြရအောင်ဗျလူမိုက်ဆိုတာဘလို့သဘောတဘာဝရှိလဲပညာရှိဆိုတာဘလို့သဘောတဘာဝရှိလဲဆိုတာနဲ့ပတ်သက်ပြီးတော့အင်္ဂုတ္တပါဠိတော်တိကနိပါမှာမြတ်စွာဘုရားကလူမိုက်တို့ရဲ့သဘောတဘာဝလူမိုက်တို့ရဲ့လက္ခဏာပညာရှိတို့ရဲ့သဘောတဘာဝပညာရှိတို့ရဲ့လက္ခဏာဆိုတာကတိကြောင်းအမှတ်အသားပေါ့ဆိုကြပါစို့လောကကြီးမှာလူတွေကဒီလိုဟာလူမိုက်လို့သိဖို့အတွက်လူမိုက်ဆိုတာဂျိုးပေါက်နေတာမဟုတ်ဘူးလို့အစရှိသဖြင့်ပြောကြတာတွေမရှိဘူးလားရှိတယ်ဒီနေရာမှာလူမိုက်မှာအမှတ်လက္ခဏာရှိတယ်အဲ့ဒီအမှတ်လက္ခဏာကိုကြည့်ပြီးတော့ဒီအမှတ်လက္ခဏာရှိနေမယ်ဆိုရင်ဒါဟာလူမိုက်လို့သိနိုင်တယ်လို့မြတ်စွာဘုရားဟောထားတယ်ပညာရှိမှလည်းပဲအမှတ်လက္ခဏာရှိတယ်အဲ့ဒီအမှတ်လက္ခဏာကိုကြည့်ပြီးတော့ဒါပညာရှိလို့သိနိုင်ပါလေတဲ့လူလို့သိနိုင်ကြောင်းအမှတ်လက္ခဏာပညာရှိလို့သိနိုင်ကြောင်းအမှတ်လက္ခဏာဆိုတာမရှိဘူးလားရှိတယ်အဲ့ဒီအမှတ်လက္ခဏာတွေကဘာတွေတုံးဆိုတော့လူမိုက်ဆိုလို့ရှိရင်လူမိုက်လို့သိနိုင်တဲ့အမှတ်လက္ခဏာကကာယကံမှုပြုပြီဆိုရင်မကောင်းတာပဲသူပြုတယ်ဝစီကံမှုပြောလာပြီဆိုလို့ရှိရင်လည်းပဲမကောင်းတာပဲပြောလာတယ်မနောကံမှုပြုလာပြီတွေးလာပြီဆိုရင်လည်းပဲမကောင်းတာကိုပဲကြံတယ်အဲ့ဒါလိုကာယကံဝစီကံမနောကံကံ၃ပါးမှာပြုတိုင်းပြောတိုင်းတွေးတိုင်းမကောင်းမှုတွေပဲပြုမယ်မကောင်းမှုတွေပဲပြောမယ်မကောင်းမှုတွေပဲတွေးမယ်ဆိုရင်အဲ့ဒါလူမိုက်လို့သိနိုင်ကြောင်းအမှတ်လက္ခဏာပဲအဲ့ဒါကိုကြည်ချင်းအဖြစ်ဒီပုဂ္ဂိုလ်ဟာလူမိုက်လို့ပြောလို့ရတယ်တဲ့နော်အဲ့ဒါလိုပဲပိဋကပေါင်းသူတော်ကောင်းတို့ကာယကံမှုပြုပြီဆိုရင်ကောင်းတာကိုပြုမယ်ဝစီကံမှုပြုပြီးပြောပြီဆိုရင်ကောင်းတာကိုပြောမယ်နော်မနောကံမှုပြုပြီးတွေးဆိုလို့ရှိရင်လည်းပဲကောင်းတာကိုတွေးမယ်ဆိုရင်တော့ဒါပညာရှိလို့သိနိုင်ပါတယ်တဲ့အဲ့တော့ကောင်းတဲ့ကာယကံဝစီကံမနောကံရှိခြင်းဒီပင်လည်းဒါပညာရှိရဲ့အမှတ်လက္ခဏာနော်မကောင်းတဲ့ကာယကံဝစီကံမနောကံရှိခြင်းဒီပင်လည်းဒါလူမိုက်ရဲ့အမှတ်လက္ခဏာဒါမြတ်စွာဘုရားအတိဟောထားတာပဲဒါကြောင့်လူမိုက်ဆိုတာဂျိုးပေါက်နေတာမဟုတ်ဘူးလို့ဆို냐တော့လည်းပဲဂျိုးတော့ပေါက်မနေဘူးပေါ့သို့တော်လည်းပဲသူ့ရဲ့ကာယကံမှုအပြုအမူကိုကြည်သောအဖြစ်သူ့ရဲ့ဝစီကံမှုအပြောအဆိုကိုကြည်သောအဖြစ်သူ့ရဲ့အတွေးအကြံမနောကံမှုတွေကိုအကဲခတ်သောအဖြစ်ဒီလိုဟာပညာရှိလားသို့မဟုတ်လူမိုက်လားဆိုတာမသိနိုင်ဘူးလားသိနိုင်